နည်းပညာအခက်အခဲတွေကြောင့်လက်မှုပညာလုပ်ငန်းတွေမှာထုတ်ကုန်အများပြားထုတ်လုပ်နိုင်မှုခက်ခဲနေပြီးဖွံ့ဖြိုးဖို့လိုအပ်နေတဲ့အကြောင်းကိုတော့ MCN သတင်းထောက်အောင်ကျော်မိုးကအခုလိုပဲတင်ဆက်ပေးထားပါရရှင်။လက်မှုပညာလုပ်ငန်းတွေကလည်းအလို့အကန့်အများပြားဖန်တီးပေးနိုင်တာဖြစ်ပြီးလက်ရှိအချိန်မှာတော့ပံ့ပိုးမှုနည်းပါးနေတာတွေနဲ့နည်းပညာလိုအပ်ချက်တွေကြောင့်လက်မှုပညာလုပ်ငန်းတွေဖွံ့ဖြိုးမှုနည်းပါးနေသေးတာဖြစ်ပါတယ်။မြန်မာနိုင်ငံမှာလက်မှုထည်တွေကိုအချောတယ်လုပ်ပြီးတင်ပို့တာထက်ကုန်ညမ်းကိုသာတင်ပို့မှုတွေများနေတာကြောင့်အခုလိုမျိုးကုန်ကျော်ထုတ်လို့ရောင်းချတာတွေကျဆင်းနေတယ်လို့ကျင်းနေဝါလုပ်ငန်းရှင်များအသင်းကတောင်းရှိသူတွေကဆိုပါတယ်ရှင်ပြောလို့ရှင်းလို့ရှင်တော့ဒီအာဆီယံနိုင်ငံတွေထဲမှာကိုပဲကျွန်တော်တို့ကကြံခဲ့တယ်ကြံခဲ့တယ်ဆိုဘာကြောင့်လဲဆိုတော့ကုန်ညမ်းကိုထုတ်လို့မှုကလွယ်ကူတယ်ပြီးတော့ကုန်ညမ်းထဲပို့လိုက်တာကလွယ်ကူတယ်ဒါရှုံးမြတ်ချက်ချင်းသိရတယ်ပေါ့နော်ဒါပေမဲ့ဒီကုန်ရမ်းကိုကုန်ရောဖြစ်အောင်အစင်းစင်းလုပ်ရတဲ့နေရာမှာမျိုးစားကမလွယ်ဘူးအစင်းစင်းတွေများတယ်မိပညာတွေလိုတယ်ငွေကြေးရင်းနှီးမှုတွေလိုတယ်နောက်ပြီးတော့ဒီဇိုင်းတို့ဘာတို့ပေါ့နော်ဒါမျိုးတွေလည်းလိုတယ်နောက်ဈေးကွက်လည်းတိဖို့လိုတယ်ပေါ့ဈေးကွက်ထုတ်ဖောက်ဖို့လည်းလိုတယ်အင်ဒိုနီးရှား BNN စတဲ့နိုင်ငံတွေမှာတိဝါချိန်စတဲ့လက်မှုထုတ်ကုန်တွေကိုနိုင်ငံတကာစီတင်ပို့ရောင်းချတဲ့လုပ်ငန်းတွေဖွံ့ဖြိုးတိုးတက်တဲ့အတွက်လူဦးရေတန်ပေါင်းများစွာဟာအလုပ်အကိုင်တွေရရှိနေကြပါတယ်မြန်မာနိုင်ငံမှာကတော့ဂျိန်းတွေကိုအသုံးဆောင်ပရီဘောကအဖြစ်ထုတ်လုပ်ရောင်းချရမှာမီယိုဖလာဂျိန်းတွေလုပ်ငန်းလုပ်ကိုင်သူတွေတော့တဖြည်းဖြည်းပျောက်ကွယ်လာနေပါတယ်နိုင်ငံမှာရှိတဲ့မီယိုဖလာဂျိန်းတို့ဝါတို့ဟိုရက်လုပ်တဲ့လုပ်ငန်းတွေရာလည်းအဖြစ်နဲ့ပျောက်ပျောက်လာတယ်ပေါ့နော်ဒါမှမဟုတ်ဒီလိုမျိုးကျွန်တော်မဖြစ်အောင်လို့ကျွန်တော်တို့ကနေပြီးတော့အသင်းအနေနဲ့ဘလို့ကူညီပံ့ပိုးနေလဲဆိုလို့ရှိရင်နောက်ဆုံးဝါဆိုင်ခင်းတွေပြန်ဆိုင်ပေးတယ်၊ချိန်တွေပြန်ဆိုင်ပေးတယ်။နောက်တစ်ခါကျွန်တော်တို့ချောတဲ့အသင်တန်းတွေပေါ့နော်။အခုဆိုကျွန်တော်တို့ပြီးခဲ့တဲ့နှစ်ကဆိုလို့ရှိရင်ကျွန်တော်ကချင်းဝိုင်းမော်ဒေတာပေါ့နော်။နောက်တစ်ခါကျွန်တော်ရှမ်းမှာဆိုလို့ရှိရင်လည်းကျွန်တော်ရွာငန်းဒေတာပေါ့။အဲ့ဒီနေရာတွေမှာကျွန်တော်တို့ရှိတဲ့ဖောင်ဒေးရှင်းတွေ NGO တွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ကဒီချောတဲ့လက်မှုတွေထုတ်လုပ်တဲ့သင်တန်းတွေကိုကျွန်တော်တို့စူးစမ်းပြီးတော့လိုက်ဖွင့်ပေးပါတယ်။မြန်မာနိုင်ငံကလက်မှုကျိန်းတဲ့ပစ္စည်းတွေဟာနိုင်ငံတကာနဲ့နှိုင်းယှဉ်ကြည့်ရင်အရေးသွေးမှာကောင်းမွန်ပေမဲ့နိုင်ငံတကာအထူးတင်ပို့ရောင်းချနိုင်ဖို့အရေးအတွက်များများထုတ်လုပ်နိုင်ဖို့ခက်ခဲနေတာဖြစ်ပြီးလက်မှုထုတ်ကုန်လုပ်ငန်းဖွံ့ဖြိုးလာပါကပြည်ရင်းမှာအလုပ်အကိုင်အခွင့်အလမ်းတွေအများအပြားဖန်တီးပေးနိုင်မှာပဲဖြစ်ပါတယ်ခင်ဗျာ။